်ကောင်းတာခုနလိုတကယ်ဘဝပေးအသက်ပေးခဲ့တယ်သူ့ရဲကောင်းနေဘဝရေစာလေးထောက်ပံ့ပြီးတော့ကေတဲ့ရှင်တပွဲဂိုက်ပေးချမ်းသာမျိုးကြတော့ကျွန်တော်နှလုံးသားလက်ခံလို့မရဘူးဒါကြောင့်ကျွန်တော်ဒီကိစ္စတွေနဲ့ဝေးကွာသွားခဲ့တာပါတကယ်အများကြိုးထားရွက်ကိုချိုးနေတာပဲအများကျိုးထမ်းရွက်တယ်လည်းပြောသေးတယ်မိမိကိုချိုးတွေတဟုံးတလျံလျံကောင်းစားနေအဲ့ဒါကိုချိုးဆန်တာမဟုတ်အဲ့ဒါလှုပ်ရှားတာအများဒုက္ခကိုလှုပ်ရှားတာ Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Ration Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာခုဗီဒီယိုလေးကတော့ကျွန်တော်တို့ဟိုတရက်ကတင်ခဲ့တဲ့စောင်းလိုင်းရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့စောင်းလိုင်းကလူတွေကိုကူညီဖို့သူ့ရဲ့အစီအစဉ်တွေဘယ်လိုချမှတ်နေလဲဆိုတဲ့အကြောင်းကိုပြောထားတဲ့ဗီဒီယိုဒုတိယအပိုင်းလေးဖြစ်ပါတယ်เนาะအဲ့တော့သူ့ရဲ့ဗီဒီယိုရှေ့အစားဆုံးကြည့်ချင်တဲ့ဆိုရင်စောင်းလိုင်းရဲ့ Channel မှာပဲတွားကြည့်လို့ရတယ်လို့ပေါ့เนาะဒီမှာလည်းကျွန်တော်ကသူ့ရဲ့သတင်းကိုပြန်လည်ပြီး share လုပ်ပေးတာဖြစ်ပါတယ်เนาะအဲ့တော့စောင်းလိုင်းဒီဗီဒီယိုထဲမှာဘာတွေပြောထားလဲလူတွေကိုကူညီဖို့ဘယ်လိုမျိုးအစီအစဉ်တွေရှိလဲပေါ့เนาะဘယ်လိုမျိုးတွေကြံစီထားလဲဆိုတာကိုတွေ့ရမှာဖြစ်ပါတယ်เนาะโอเคအဲ့တော့ကျွန်တော်ဗီဒီယိုတွားပြီးမှအတူတူကြည့်လာเนาะတင်နိုင်ဖို့ကျွန်တော်နဲ့အတူရက်တီပေးခေချာတဲ့ညီကောင်တော်မအလင်းငါဦးပဲရှိပါတယ်ကျွန်တော်ကိုယ်တိုင်လည်းကာယညာနာအားရိစိတ်ထုတ်မှဖြစ်တဲ့အပြင်ကျွန်တော်ရှိတဲ့ငွေတပိုင်းတစားကိုစိတ်ထုတ်မှဖြစ်တဲ့အပြင်ကျွန်တော်ကိုဝန်ရံပေးခေချာတဲ့ညီကောင်တော်မ၄-၅ဦးရှိပါတယ်သူတို့ကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ကျွန်တော်ဘဝတော်မှာကျွန်တော်မနေ့ပြန်စအခြေချဖို့ပြန်စနေရတာဖြစ်ပါတယ်ဒါကြောင့်လေဒီလူမှုကူညီလုပ်ငန်းတွေမှာတဖြည်းဖြည်းချင်းနဲ့အချိန်ရလာဖို့ကိုကျွန်တော်မျှော်လင့်ထားသလိုကျွန်တော်တဖြည်းဖြည်းချင်းလေးလူအများကြီးကိုကူညီနိုင်ဖို့ပြန်ပြီးတော့ဟိုပါဘလို့ဆောင်နိုင်စွာရှိလာလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်တချင်းဆိုတဲ့လုပ်ငန်းတွေဆိုတာဗျာဟိုဥပမာနိုင်ငံတစ်ခုမှာတချင်းသွားဆိုတယ်ပေါ့တပွဲနှစ်ပွဲပေါ့အမေရိကန်လိုနိုင်ငံမျိုးကြောက်လဲပြည်နယ်တွေအများကြီးရှိတာဖြစ်တဲ့အတွက်ကြောင့်တချို့ပြည်နယ်တွေမှာကျွန်တော်တချင်းပြန်ဆိုလို့တော့ရပါတယ်။ဒါပေမဲ့တချင်းဆိုရဆိုတာဒီတစ်ခါတစ်ခါပဲပြည်နယ်တစ်ခုမှာတစ်ခါတစ်ခါပဲကောင်းတာခင်ဗျ။နိုင်ငံတစ်ခုမှာတစ်ခါတစ်ခါပဲကောင်းတယ်။ဒီလုပ်ငန်းကအင်္ဂလိပ်လိုဆိုရင်တော့ sustainable ပေါ့။ဗမာလိုဆိုရင်တော့ရေရှည်တော့မကောင်းဘူးပေါ့နော်။ဒါဒီတချင်းတွေပဲလာဆိုနေတယ်ဒီတချင်းတွေပဲဒီလူပဲခဏခဏဆိုလေအလုံးလည်းပြင်းညင်းဝေးချင်းဆိုတာရှိတာ။အော်ဒါကြောင့်ဒါပေမဲ့ပြန်တော့ဒီနေ့ကျွန်တော်ဆိုပါပါကျွန်တော်မရောက်သေးတဲ့နိုင်ငံတွေလည်းရှိတာဖြစ်တဲ့အတွက်ကြောင့်ဒီနိုင်ငံတွေကိုသွားရောက်နိုင်ဖို့ဆာဗက်ဆာလန်နေအဆင်ပြေပြင်နေပါတယ်။အဲတချို့လည်းအဆင်ပြေသွားခဲ့ပြီလို့တင်ကောင်းပါအပ်ပါတယ်။သို့တော့ကျွန်တော်ပြောသလိုဒီတချင်းဆိုရဲဆိုတာဗျာကျွန်တော်တို့ဒီနိုင်ငံတစ်ခုကိုရောက်တယ်ထားပါတော့ဂျပန်ဂျပန်နိုင်ငံကျွန်တော်ဖိတ်ထားတာရှိပါတယ်။အတော့ဆိုရမျိုးနှစ်မျိုးတော့မဆိုမယ်နှစ်ခါလောက်ဆိုရင်ကျွန်တော်လူတွေကပြင်းပြီလေပရိသတ်ကတော့ကျွန်တော်ဘယ်လိုသိဆိုလဲဘယ်လို perform လုပ်လဲအကုန်လုံးမြင်ဘူးသွားပြီဆိုရင်ကျွန်တော်တို့ကဒါနောက်တစ်ခါထပ်ဆိုဖို့မဖြစ်နိုင်ဘူးဒါကြောင့်ရေရှည်အတွက်ကတော့ကျွန်တော်ကခုနလိုပေါ့နော်ဒီကျွန်တော်ပေါင်ကူတက္ကသလီလုပ်မယ်တကယ်ဒုက္ခရောက်နေတဲ့လူနဲ့အလူရှင်တဲ့ကိုကျွန်တော်ပေါင်ကူတက္ကသအဖြစ်ချိတ်ဆက်ပေးမယ်ဒီညမှာကျွန်တော်ပထမဆုံးဆက်သွယ်လာခဲ့ကြတဲ့ဒုက္ခတွေကိုယဉ်ဖွင့်လာခဲ့ကြတာတော့ထိုင်းနိုင်ငံနေဆက်ကိုရောက်ရှိနေကြတဲ့ဒီပညာရေးဝန်ထမ်းဟောင်းတွေဖြစ်ပါတယ်။သူတို့ဟာဒီသူတို့ရုံချီမှုတစ်ခုအတွက်အများပြည်သူအတွက်ဆွလွန်ဆွန်စားကိုချိုးဆွန်ကြရင်းနဲ့ဒီသူတို့ဘဝဟာအတော်ဒုက္ခရောက်နေတာဖြစ်ပါတယ်။ဟိုတလော့စီကလည်းကျောင်းဆရာတချို့ကျွန်တော်ကိုကြီးပေးခဲ့ပူပါတယ်။တချို့ရေဆိုရင်ကိုဆိုရင်တော့အဆင်ပြေလာတာတွေ့ရပါတယ်။ဒါမဲ့ဗျာဒီလုပ်ငန်းစဉ်ကိုကျွန်တော်ဒါကြောင့်ဒီရှင်းပြဖို့ဖြစ်လာတာပါကျွန်တော်ကလူတဦးတယောက်တစုတစ်ဖွဲ့ကို highlight လုပ်ပေးလိုက်ရင်အများပြည်သူကအဲ့တစုံတယောက်တစုတစ်ဖွဲ့ကိုကွက်ကွက်ကွင်းကွင်းမြင်ခွင့်ရသွားတဲ့အခါဂယုဏတက်ကြတယ်ကုညီကြတယ်ဝန်းရံကြတယ်ပေါ့အဲ့ဒီအခါမှာကျွန်တော်တို့ကအယံတတိထားပါတယ်ကျွန်တော်တို့ကုညီဝန်းရံလိုက်တဲ့လူတွေထက်ပို့ပြီးဒုက္ခရောက်နေတဲ့လူတွေရှိနေရင်ကျွန်တော်တို့ကပို့ပြီးဒုက္ခရောက်နေတဲ့လူကိုဦးစားပေးရမယ်အစားမိမိနဲ့နီးစပ်ရာလူတွေကို highlight လုပ်ပြီးတော့သူတို့ဒုက္ခဒေသအကြီးကျယ်ကြီးကျယ်တယ်ကြီးမားတယ်သူတို့ဒေသဒုက္ခရောက်နေတယ်လို့
ဖော်ပြပေးလိုက်တယ်လို့ဖြစ်သွားမှာမျိုးကိုကျွန်တော်တို့ကအယံသတိထားပါတယ်။ဒါကြောင့်လည်းနားလည်မှုပေးကြပါ။တကယ်ကိုဒုက္ခရောက်နေတဲ့လူတွေကိုအရင်ဆုံးဦးစားပေးပြီးတော့အကူအညီဆောင်ရွက်ပေးရစီ။ဒီတင်းခံနိုင်သေးတဲ့လူတွေများရှိရင်တော့အားတင်းပေးကြပါ။မကြခင်မှာကျွန်တော်ဒီပညာရေးဝန်ထမ်းကျောင်းဆရာတချို့ကိုဆက်သွယ်ပြီးတော့ဗီဒီယိုနဲ့သူတို့ရဲ့လက်ရှိဘဝအခြေအနေသူတို့မိသားစုတွေရဲ့လက်ရှိဘဝအခြေအနေကိုဒီကျွန်တော်တွေ့ဆုံမေးမြန်းအင်တာဗျူးပြီးတော့လိုအပ်တဲ့အတန်ဖိုင်ဗီဒီယိုဖိုင်တွေကိုလည်းကျွန်တော်ရယူมาဖြစ်ပါတယ်။ဒါမှဒီလိုပွင့်လင်းမြင်သာမှုရှိမှလည်းတစ်ဖက်ကလှူဒန်းမဲ့ပုံကိုယ်ရဲ့ယုံကြည်စိတ်ချမှုကိုကျွန်တော်တို့ရမှာဖြစ်ပါတယ်။ဒီနေ့မှာအခက်အခဲရှိတာကတချို့သောလူတွေဟာသူတို့ရဲ့social media မှာဖြစ်ဖြစ်အများပြည်သူရှိမှာဖြစ်ဖြစ်သူတို့ရဲ့တကယ် identity လို့ပြောရမယ်အဲသူတို့ရဲ့တကယ်ဘဝကိုဖုံးထားချင်ပါတယ်လူအများမသိစေချင်ဘူးပေါ့ဗျာအဲ့ဒီဟာမှလူအများမသိစေချင်တဲ့နေရာအနေအထားကမှအလူရှင်ကိုချိတ်ဆက်ပေးဖို့ရာကကြတော့ကျွန်တော်တို့အတော်ခက်ခဲရှိပါတယ်ဒါကြောင့်ကျွန်တော်ကခုနလိုအတန်ဖိုင်တွေ video file တွေကျွန်တော်ယူပါမယ်သို့တော်လည်းကျွန်တော်ဘက်ကလုပ်ပေးနိုင်တာကဒုက္ခရောက်နေသူအစ်စ်အမှန်မှန်ကန်သွားပြီဆိုရင်ကျွန်တော်ဒီအရာတွေကိုအလှူရှင်နေနဲ့အများပြည်သူကိုချပြတဲ့အချိန်မှာတော့ဒီဒုက္ခတွေတွေနဲ့သူတို့ရဲ့ကလေးတွေမိသားစုတွေရဲ့မျက်နှာတွေကိုကျွန်တော်ဘက်ကတတ်နိုင်သမျှဗီဒီယိုမှာအဖိတ်တစ်ခုသုံးပြီးတော့ဝါထားပေးမှာဗလားဖြစ်သွားပေါ့ကျွန်တော်လှုပ်ထားပေးပါမယ်ဒါကတော့ protection အတွက်ပေါ့သို့တော်လည်းကျွန်တော်နဲ့စကားပြောတဲ့အချိန်မှာတော့တခက် identity တခက်နာမည်အရင်ရောက်နေတဲ့အယတ်ဒေတာလိပ်စာအရင်အဲနောက်အရင်အစ်စ်ပေါ့အစ်စ်အမှန်နောက်နေရအစ်စ်အမှန်ပေါ့နောက်ဟိုမှာသူတို့ဆက်သွယ်လူတန်းနိုင်တဲ့ဗန်စရင်ဆိုရင်လည်းတဆင့်ခံရမဖြစ်နေဘူးကောင်းတော့ပေါ့ကျွန်တော်ဘက်ကတော့ဒီတဆင့်ခံရင်အဲ့တဆင့်ခံတဲ့လူတွေကလူတွေရဲ့မှားယွင်းမှုကြောင့်ဒီလှူတလောက်မထီရောက်တာပြီအဲနောက်တကယ်တမ်းအလှူဒီတကယ်တမ်းဒုက္ခတွေတွေစီကိုကျွန်တော်တို့ရဲ့ကြိုးပမ်းဆောင်ရွက်မှုတွေအလှူပစ္စည်းတွေငွေတွေမရောက်တာကိုကျွန်တော်အချိန်ချင်းဂျုံခဲ့ရပါတယ်ဒါကြောင့်ဒီဂျားကန်ဖြစ်တဲ့ဂျားကန်ဖြစ်တဲ့တဆင့်ကန်ကြီးပေါ့အဲ့ဒါတွေကိုကျွန်တော်တို့ကကျွန်တော်တို့အနေနဲ့တဆင့်ကံကလည်းသွားလို့မရပါဘူးဓာတ်ရိုက်ဓာတ်ရိုက်ဒုက္ခတဲ့စီကိုအလူရှင်များကဓာတ်ရိုက်ကျွန်တော်ရဲ့ပေါင်ကူတရားကျွန်တော်ရဲ့မိတ်ဆက်ပေးမှုinformation ဖြစ်တဲ့ကျွန်တို့ရဲ့အချက်အလက်တွေကိုဘက်ကိုပေးပို့ပြီးတော့နှုံးနှစ်ဘက်ကိုချိတ်ဆက်ပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်စီကိုအခုတောင်းခံလာတဲ့မိတ်ဆွေများကတို့ရဲ့ social media မှာတောင်းသူတို့ရဲ့နာမည်အစ်စ်နေရအစ်စ်ဖြစ်ဖို့လိုပါတယ်ဓာတ်ပုံအစ်စ်ဖြစ်ဖို့လိုပါတယ် profile ကို lock ချထားတာအထီးကတော့ကျွန်တော်တို့လက်ခံပေးလို့ရပါတယ်ဒါပေမဲ့နာမည်အတူကြီးဖြစ်နေမယ်နေရကเนาะထိုင်းနိုင်ငံနေစားအစားဂျပန်လို့ကိုရီးယားလို့ရေးထားရင်တော့အလူရှင်ပုဂ္ဂိုလ်ဟာလှူမဲ့လူတွေဟာဒီလူတွေကဂျပန်မှာကိုရီးယားမှာတောင်ရောက်နေတာပဲဘယ်နဲ့ကြောင့်အဒုက္ခတဲ့လို့သူတို့ကသူတို့အမြင်တက်တာလဲဆိုရင်တန်တရားတွေနဲ့အမြင်မကြည့်မှုတွေမစီလျော်တာတွေမလျော်ကန်တာတွေအများကြီးဖြစ်လာနိုင်ပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့တော့ကျွန်တော်အများပြည်သူတင်ပြလိုတာကကျွန်တော်တို့ဟာဒီဟန်ဆောင်ပန်ဆောင်အလေးညာမှုသာဝါဒတွေအများကျွန်တော်တို့စီမများတာပဲလေ။အများတဲ့ profile တွေကအတူတွေနဲ့နောက်တချို့တွေဆိုရင်လည်းဆင်းရဲဒုက္ခသာရောက်ကြတယ်ဒီ social media ပေါ်တင်တော့သူတို့တွေအဆင်ပြေနေတဲ့ပုံတွေတင်နေတချို့တွေကလည်းဥပမာအကိုရှိတာကနည်းနည်းကြွားတာကများများဆိုတဲ့ဒီ delete site တွေကကျွန်တော်တို့စီမံလीအရန်ကိုဟိုအကြွားလွန်ကြတာတွေကိုကိုကိုလိုတာထက်ပိုပြီးအမွန့်တင်ကြတာတွေကများတဲ့အခါကျတော့ကျွန်တော်တို့ဘယ်ဟာအစ်စ်အမှန်လဲဆိုတော့ကျွန်တော်မသိနိုင်တော့ဒါကြောင့်လေကျွန်တော်တို့အတော်ဒုက္ခရောက်တယ်လို့ပဲကျွန်တော်သုံးသပ်ပြရစီ။ဟိုလူတွေကတကယ်ဒုက္ခပဲရောက်နေတာလား။တချို့တွေဆိုရင်တကယ်ပဲအများပြည်သူ
ပြည်သားတွေအတွက်စွန့်လွတ်စွန့်စားကိုကျိုးစွန့်နေတာလားလိုင်းပေါ်မှာဒီကိုရီသွေးနေတာလားဆိုတာကိုကျွန်တော်တို့ကမသိနိုင်တော့အားလုံးကကျွန်တော်ခေစကားနဲ့ပြောရင်တော့အားလုံးကရွှေရှောင်းနေများနေတော့ကျွန်တော်တို့ကလည်းဟာတို့အစဉ်ပြေနေပြီထင်တယ်ဆိုရင်စိတ်ထဲထင်သွားတဲ့အချိန်ကျတော့လူတွေအဆင်မပြေဘူးတို့အဆင်မပြေဘူးလို့ကျွန်တော်တို့ထင်တဲ့အချိန်မှာတချို့ကအဆင်ပြေနေတယ်ဆိုတော့အဲ့လိုအရန်ကိုလေကျွန်တော်တို့သုံးသပ်ရတာအစစ်အမှန်တွေတိမ်ကောကုန်တာပေါ့နော်တိမ်ကောကုန်တာပေါ့သတင်းတွေဆိုလည်းအထူးရောက်နေအရန်များတယ်အထူးရောက်နေအရန်များတယ်ဗျာဟိုဒါတွေကကျွန်တော်တို့အဆင်မပြေဘူးကျွန်တော်ကတော့ဟိုကျွန်တော်လက်တို့ခံရောက်တာပဲအာဒီလိုကျွန်တော်အများပြည်သူကိုအတွက်ရက်တီပေးခဲ့လို့ကျွန်တော်တခါမှကျွန်တော်ပေါ်ရပါလေဟိုကိုချိုးကကိုချိုးကစွန့်တာဘူးဗျကိုချိုးကစွန့်ရတာစွန့်တော့ဘာမှကိုကောင်းကုသူရခြင်းရမှာမမြင်ရတာတွေရတယ်ကျွန်တော်ကတကယ်တကယ်လက်တွေဘဝမှာလက်ဆုပ်လိုက်ကမပြနိုင်တာတွေကျွန်တော်ရဥပမာပီတိတွေကျွန်တော်ရမယ်ကုသူရမယ်ချီးမွမ်းစကားတချို့ရမယ်အာတဲ့ရတာတွေလည်းအများကြီးရှိတယ်ဟာဒီလူကတော့ပေါင်းနေဆက်ဆံရေးအဆင်မပြေဘူးဒီလူကတော့အင်မတန်အပြောအဆိုချက်တယ်ဗျာကျွန်တော်ဆိုရင်ဆိုတော့တကယ်ကျွန်တော်ရခဲ့တာလीဟိုလက်ဆုပ်လက်ကင်ပြဆရာဘာမှမရှိအဲ့တော့ကိုကျိုးစွန့်လိုက်ပြီဆိုရင်ပါသွားတာပဲအချိန်တွေပါသွားမယ်ကာယညာနာလောအားတွေပါသွားမယ်ကျွန်တော်ဥစ္စာပစ္စည်းတပိုင်းတစ်စပါသွားမယ်ဆုံရှုံသွားမယ်စွန့်လွတ်လိုက်ရမယ်ပေါ့လေဆိုတော့အဲ့လိုကြီးဖြစ်တယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်လေကျွန်တော်အဆင်မပြေဘူးဆိုရင်ကျွန်တော်အဆင်မပြေဘူးပဲကျွန်တော်ပြောတာပဲအဆင်ပြေတယ်ဆိုပြေတယ်ပဲသူများကူညီနိုင်တယ်ဆိုကူညီနိုင်တယ်မကူညီနိုင်တော့ဆိုကျွန်တော်မကူညီနိုင်တော့ဒီလိုပဲယူတတာပို့ဝင်လင်းကျွန်တော်တို့တွားကြဖို့လိုအပ်တယ်လို့ကျွန်တော်ယုံကြည်ပါတယ်ယုံကြည်ပါတယ်နောက်တစ်ခုကဒီ social media မှာအထူးသဖြင့်ပေါ့နော် social media မှာပေါ့ကျွန်တော်တို့ဒီကျွန်တော်ဆိုရင်ဒါ celebrity ဘဝလာတာပေါ့ဒီလူသိများတဲ့တေဂီတာတမားတယောက်ပေါ့ဗျာဆိုတော့ဒီကျွန်တော်တို့ဆိုလဲကြွားတော့ကြွားကျင်တာပေါ့နော်ကြွားတော့ကြွားကျင်တာအများပြည်သူဒုက္ခရောက်နေတဲ့အချိန်မှာတော့ကျွန်တော်တို့ကကိုယ်ရှိတာလေးကိုတော့ကြွားနေလို့ဘာမှဘယ်လိုခေါ်ရမလဲဗျာကိုချင်းမစားရရောက်တာပေါ့နော်ဆိုတော့ကျွန်တော်တို့ကဒီကြွားဝါပြီးတော့ကျွေပြနေမဲ့စားတော့ဟိုကျွန်တော်တို့လည်းအများပြည်သူနဲ့သသားတဲ့ဒီရှောက်နှမ်းခဲ့တဲ့လူတွေအနေနဲ့ရတော့လေကျွန်တော်တို့ဘဝတွေကျွန်တော်တို့ကိုရေးကိုတာတွေကအဆင်မပြေတော့တာများပါတယ်ဒါအရှိရှိတိုင်းပြောပြတော့ပါအဆင်မပြေတော့တာများပါတယ်ဒါမဲ့ဗျာဟိုဆရာဆိုင်ကမ်လေးရေးပြီးတော့ဦးဆိုင်ထိဆိုင်ဆိုတဲ့တချင်လို့ပေါ့မလွယ်တာတွေ့ဖို့ခက်တဲ့တခြားဘဝတွေကိုငဲကြည့်ဟုတ်ကျွန်တော်တို့ကအမြဲစူးစမ်းခဲ့တယ်ကိုကထမင်းနတ်မှန်နေသေးတယ်နည်းနည်းပါးပါးတင်းတင်းတယ်တယ်နေထိုင်စားတော့နိုင်သေးတယ်လीကိုတည်းဒုက္ခရောက်နေတဲ့လူတွေကိုကျွန်တော်တို့ကြည့်ဖို့လိုတာဟုတ်ဒါကြောင့်ကျွန်တော်ကအားပြန်မွေးပြီးတော့လူမှုရေးလုပ်ငန်းတွေပြန်လဲဆောင်ရွက်မယ်အဲတကယ်ဒုက္ခရောက်နေတဲ့လူတွေကိုမလိန်တမ်းမညာတမ်းမဟွက်တမ်းเนาะဒီစကားအရေးကြီးပါတယ်ဒုက္ခရောက်နေတဲ့လူတွေရောအလှရှင်ရောကျွန်တော်တို့ကြာပေါင်းကူတရာတွေရောမလိန်တမ်းမညာတမ်းမဝက်တမ်းเนาะကျွန်တော်တို့ကိုယ်ကြီးကြပါဆုံးဒါဆိုရင်အမှန်တရားထွန်းကားရင်ဒုက္ခတွေရောကြလာပြီဒါကျွန်တော်ယုံကြည်ချက်ပါအမှန်တရားထွန်းကားဖို့လူတွေတကယ်ဒုက္ခရောက်နေတယ်ဆိုရင်ဒုက္ခရောက်နေတယ်ဆိုတာမှန်ကန်ရမယ်လှူဒန်းခြင်းတယ်ဆိုရင်လှူဒန်းခြင်းတဲ့စန္ဒကမှန်ကန်ရမယ်တချို့ကအလူရှင်ဒီဘက်ကိုလည်းတစ်ချက်ပြောပြပါစီကျွန်တော်ရဲ့ငယ်တငယ်ချင်းတွေကိုပါဝင်ပါတယ်အခုပြောပြမယ့်အထဲမှာပညာတတ်တွေကြီးကြီးတဲ့ချမ်းသာနေတဲ့လူတွေကိုပါဝင်ပါတယ်မိမိတတ်နိုင်တာတထောင်ဆိုပါဆိုကျွန်တော်ရဲ့မိတ်ဆွေရင်တချို့တော့တရားလှူပြီးတော့မိမိလှူဒါန်းနိုင်စွမ်းရှိတာတထောင်ရှိမှထားနော်လှူဒါန်းတာတရားပြီးရင်ကျွေပြတာကသူတို့အရန်တာဝန်ကျင်းနေပြီသူတို့ဒီထက်ပုံမလုပ်ပေးနိုင်တော့ဘူးသူအရန်တာဝန်ကျင်းသွားပြီဒါပေမဲ့သူတို့လုပ်ပေးတဲ့တရားဘူးသူတို့တတ်နိုင်တာတထောင်ဘူးသူတို့ငွေတထောင်ပြန်ဖြစ်နေပြီဒါမျိုးရင်ဆိုင်ကြုံတွေ့ခဲ့ရတဲ့အခါကျတော့ကျွန်တော်မျိုးသိပ်ပါတယ်ကျွန်တော်မျိုးသိပ်တယ်ဩလူတွေဆိုတာဒီလိုပါလားလူနဲ့ချမ်းသာပေါ့နော်ခဏခဏရေးစရာတွေပြောခဲ့လူနဲ့ချမ်းသာလူနဲ့တရားချမ်းသာကြတယ်အနည်းဆုံးတော့ဗျာဘဝမှာတို့ခိုင်ခိုင်မာမာပေါ့တို့အတွက်တို့
ဒီစုပ်ကင်ထားတာတွေအများတာဟိုတဏအင်အားပညာအင်အားเนาะအတန်ဝိုင်းအင်အားအဲ့ဒါတွေတို့တို့ချစ်ချစ်ပေါအောင်စုပ်ထားကြတော့အဲ့လိုစုပ်ကင်ထားရကောင်းမှန်းလူတိုင်းသိပါတယ်ခင်ဗျာလူတိုင်းသိပါဒါလူတွေအခြေခံအသိစိတ်မသိစိတ်ထဲမှာဒါလူဆိုဒီမှာမိမိ safety ကိုမိမိအရင်ဆုံးတိဆောက်တာပဲရယူတာပဲမိမိရဲ့လုံခြုံမှုကြည်ပွားတုတ်တက်အောင်လုပ်ကြတာပဲဒါပေမဲ့မြန်မာနိုင်ငံလောက်ဒုက္ခရောက်နေတဲ့လူအတိုင်းဝိုင်းတစ်ခုမှာကြာမိမိကြည်သာလျင် safe ဖြစ်ပြီးတော့ခုနကမိမိဝင်ဝင်တထောင်ရှိလှူဒန်းနိုင်စွာတထောင်ရှိဒါကိုတရားလှူတယ်ပြီးသွားရင်အများရှိပါဆိုရှယ်မီဒီယာမှာမိမိတို့ဟာကျွန်တော်တို့ဟာကျွန်တော်တို့မွေးဖွားခဲ့တဲ့နိုင်ငံတော်ကိုတာဝန်ချင်နေပြီဝင်နေစရာကောင်းတာခုနလိုတကယ်ဘဝပေးအသက်ပေးခဲ့တယ်သူရဲကောင်းနေမောဟရေစာလေးထောက်ပံ့ပြီးတော့ကေတင်ရှင်တပွဲဂိုက်ပေးချမ်းသာမျိုးကြတော့ကျွန်တော်နှလုံးသားလက်ခံလို့မရဘူးဒါကြောင့်ကျွန်တော်ဒီကိစ္စတွေနဲ့ဝေးကွာသွားခဲ့တာပါကျွန်တော်လုံးဝလက်ခံပေးလို့မရဘူးညကျွန်တော်တို့အကြောင်းတွေအတွင်းကြကြသိချင်စုံစမ်းပါဗျာဆိုရှယ်မီဒီယာပေါ်မှာပြောတာတွေမဟုတ်တယ်ဟုတ်တယ်တော့မလုပ်ကြပါနဲ့တိကျစုံစမ်းကြည့်ပါကျွန်တော်တို့ဟာ2008လောက်ဗျာကျွန်တော်အသက်36နှစ်လောက်ပါဒီဦးကျော်သူတို့နဲ့ကျွန်တော်အဲ့အဖွဲ့တွေကိုနိုင်ကုညီမှုရန်ကုန်အသင်းကိုဝင်လိုက်ပြီးတော့ကျွန်တော်အများပြည်သူအချိုးပြုတ်နေကြတာပါကျွန်တော်ဟာအသက်36နှစ်ပဲရှိပါသေးတယ်ဒါတွေကိုပြန်ပြန်ရင်ဖွင့်ရတာပါအဲ့ဒီအချိန်က2008ခု2009ခုဆိုတာဒီအာဏာရှင်ကြီးတွေအာရန်ကောင်းနေတော့အချိန်ပဲဖြစ်တယ်ဗျာ2010လောက်နည်းနည်းအပြောင်းလဲလေးဖြစ်သွားဒါတော့မှစိတ်ချရတဲ့အနေထားမရှိသေးဘူး2012မှာတော်တော်လေးအပြောင်းလဲလေးတွေဖြစ်လာ2015ကျော်မှဒါဒီဒီမိုကရေစီနဲ့လူခွင့်ယူလှုပ်ရှားတာမှာနည်းနည်းလူတိုင်းဝင်ပြီးတော့အလုပ်ရဲတယ်ပြောရဲတယ်ဆိုရဲတယ်ဆောင်ရွက်ရဲတယ်ဆိုတာတွေဖြစ်လာ2021လည်းရောက်တော့အားလုံးပြန်ပြိုလဲသွားပြန်ပြီပေါ့နော်ဆိုတော့ကျွန်တော်တို့ကဟိုးအရင်လေကဒီချောင်လို့လို့တာလူမှုရေးကိုကူညီတဲ့နိုင်ငံရေးကိုကူညီခဲ့တယ်ဆိုတာချောင်လို့လို့တာကျွန်တော်သက်16နှစ်သားတော့ကျွန်တော်ဟာ80နဲ့84လို့ရေးတော့ပေါ့ပါကျောင်းသားစေးကျောင်းသားလीပါစေးကျောင်းသားလीဖြစ်ပါတယ်ကျွန်တော်တို့ဘဝမှာဟိုလေးချောင်လို့အဖန်စီမရှိလို့အေးအယူမရှိလို့အဲ့ဒီခေတ်ကြမှာခေါင်းထောင်ထားပြီးတော့အများအချို့ထမ်းရွက်တာမဟုတ်ဘူးဗျ။အန်ဒီရီဂျားလေးကကျွန်တော်တို့အများအချို့ထမ်းရွက်ခဲ့ဘူးလေ။တကယ်အများအချို့ထမ်းရွက်ရင်ကိုကျိုးနေတာပဲ။အများအချို့ထမ်းရွက်တယ်လည်းပြောသေးတယ်။မိမိကိုကျိုးတွေတဟုံးတလျံလျံကောင်းစားနေအဲ့ဒါကိုကျိုးစံတာမဟုတ်ဘူး။အဲ့ဒါလှုပ်ရှားတာ။အများဒုက္ခကိုလှုပ်ရှားတာ။တလောက်ပဲကျွန်တော်မှာပါရစေအဲ့တော့အများဒုက္ခကိုလုံမစားရတဲ့ကျွန်တော်တို့ကတော့အခုလောလောဆယ်အချိန်မှာတော့ဘဝမနေပြန်တိဆောက်နေရတယ်ကျွန်တော်ကအရင်ကအိမ်လေးတွေငါစားခဲ့တယ်ဒီခွင့်ရေးလေးတွေကျွန်တော်လုံးဝမရှိတော့ဘူးတိဂီတာနဲ့ပတ်သက်လို့အရင်ကတရားဝင်အခု30မဝင်တော့အမေရိကန်နိုင်ငံတော်မှာသူ့လူမှတစ်ခုမှအလုပ်လုပ်ခဲ့အလားအများအချို့တွေလောက်ရတယ်ကျွန်တော်ပတ်စံ900ရမယ်ထားကျွန်တော်200ဆွန့်လောက်ရတယ်300ပဲရတယ်ဘာလို့အဲ့လိုမျိုးဝင်လို့လဲမင်းတွေ့ပတ်စံမသိမကြတာဘာလို့လုပ်လဲလို့မင်းအမေရိကန်တွေကိုကျွန်တော်ကုညီနိုင်စွမ်းရှိတယ်ပမာပြဘွားတယောက်ဖြစ်ချင်အောင်အမေရိကန်တွေရှီရနေနှိုက်ထုတ်ယူပြီးတော့ကိုအိတ်ထဲထဲတဲ့လူတယောက်မဖြစ်ချင်ဘဝမှာကျွန်တော်နေတဲ့အရက်ဆိုလူပြူတွေကြီးပဲအဲ့ဒီလူပြူတွေကိုလေကျွန်တော်ကပြောနိုင်ခဲ့တယ်တစ်နှစ်ကျော်
ကျွန်တော်မောမောကြွားကြွားရှင်းကော့ပြီးနေနိုင်ခဲ့တယ်။သူတို့လာမင်း I am helping you guys မင်းတို့ငါကူညီနေတာ I am not rich မမချမ်းသာဘူးအမေရိကန်နေနဲ့ရှင်လိုက်ကျွန်တော်ဌာနဆိုတာအိုးနေနေလေးကျွန်တော်တို့ကဒီ average ကအောက်လောက်တော့ရောက်နေတယ်။လူလက်တန်းစားရဲ့အောက်မှာကျွန်တော်တိကျကြည့်တော့လူလက်တန်းစားအခြေအနေမှာတော့မရှိဘူး။ကျွန်တော်ဘောကအဲ့တော့သူတို့ကအံ့ဩတယ်ဘာကြောင့်ဆိုတော့ကျွန်တော်ရှင်းပြအမေရိကန်နိုင်ငံတော်ကိုရောက်ရှိလာတဲ့နေထိုင်တဲ့လုပ်ငန်းစားတော့ကျွန်တော်ဘိုးဘွားဘီပင်တဲကအဖေမေးဘသူကမှအမေရိကန်နိုင်ငံတော်ကိုတိဆောက်ရမှာမပါခဲ့ဘူးအမေရိကန်နိုင်ငံတော်အသက်ဆွန့်ပြီးတော့ဒီနိုင်ငံတော်ရဲ့เนาะလွတ်လပ်ရေးအတွက်အခြေခံဥပဒေရေးဆွဲရေးအတွက်ဒီနိုင်ငံမှာရှိနေတဲ့လန်တထားအဆောက်အုံတွေတိဆောက်ရေးအတွက်ဘာမှကျွန်တော်ဆွေမျိုးသားချင်းနဲ့တစ်စုံတစ်ခုမလုပ်ခဲ့တိုက်ရိုက်ရောက်လာပြီးဂုတ်ခွာထိုင်ပြီးကိုကိုချိုးရှာတယ်ဆိုတော့ဟာမျိုးကျွန်တော်ဝါသနာမပါဘူးကျွန်တော်စိတ်ထဲမှာဒါတွေပါမလားဘူးကျွန်တော်ဒုဒုပေါ့မယ်ဘလုံးသမားတယောက်ကျွန်တော် team အတွက်ကျွန်တော်အကုန်လုံးပါဘလုံးသမားပေါ့မှာနာမည်ပြည့်တယ်ရှိဟာဒီကောင်လူချတယ်ကွာရန်ကားတယ်ကစားကျွန်တော်ကစားခဲ့တာစေချောင်းအသင်ပညာရေးအသင်တကယ်ကစားတာတကယ် professional လို့ရှင်းကစားခက်ချမ်းချမ်းမှမစားရင်ကျွန်တော်အဆယ်ကိုသွန်းသွားမှာပေါ့ဘလုံးမှာချမ်းတာပဲလေကဘာကျော်နေတော့ကဘာအဆင်နေတော့ချမ်းတာဒါကိုလည်းကျွန်တော်လောက်ချပုတ်ခတ်တဲ့လူရှိတယ်ဘလုံးကဒီကောင်ကစိတ်ကောင်းထားပြီးအများကူညီတယ်ဆိုတာပြောတာငငယ်ကဘလုံးကစားရင်အင်မတန်ချမ်းတတ်နေတယ်လူလိုက်ချတခုပြောပြပါမယ်အဲ့လိုပြောနေတယ်ဘလုံးကံပေါ်ကံပဲတချို့ပါမယ်အများစုကကျွန်တော်နားလေကျွန်တော်မေးပြရကျွန်တော်ကြောင့်6လောက်ကျိုးသွားတဲ့လူတယောက်ရှိဘူးလားလာပြပါကျွန်တော်6တာပါမ6လို့မရဘူးဘလုံးကလို့ကျွန်တော်ကြော်ထွက်သွားမယ်ကျွန်တော်စင်တာဘိတ်ကျွန်တော်အလေရန်ကစားတာအလေရန်ကိုကြော်ထွက်သွားမယ်စင်တာဘိတ်ကိုကြော်ထွက်သွားကျွန်တော်ကိုးပေးရမှာကျွန်တော်ကစားခဲ့တဲ့စေချောင်းအသင်ပညာရေးအသင်ဂီတအသင်ကျွန်တော်ဘလုံးကောင်းကောင်းကန်နိုင်တယ်ဒါပေမဲ့ကျွန်တော်အဲ့အသင်တွေနဲ့ကစားကျွန်တော်ကခက်ချမ်းချမ်းကျွန်တော်အသင်ကိုကျွန်တော်ကဟိုမာပြထားတာပေါ့ခက်မှန်မှန်ကစားပြတာနှမဆိုရင်ကျွန်တော်အသားကစားတဲ့အသင်တွေအားနေတဲ့အသင်တွေတစ်ဖက်ကသိတ်ကောင်းသိတ်ကောင်းကြတော့ဆယ်ကိုးသွင်းသွားရင်အချက်တစ်ပွဲအကျိုးနည်းနည်းဖြစ်မှာ၃ခု၃ညလောက်၃ခု၃ခုလောက်ဆိုကျွန်တော်တို့ဘာပဲပြောပြောတော့ဟာမင်းတို့မတို့တူတင်ကိုတင်ခံနိုင်နေပေါ့ဒါဘောလုံးသမိုင်းသိနေပြီစာလူတွေခက်တယ်ဗျတခြားလူတစ်ဖက်သားဘယ်ဘုံဘယ်လိုဖြစ်ကျွန်တော်အကောင်းဆုံးဘောလုံးသမိုင်းနဲ့ပြေးပြီးတွဲကန်ကြည့်ကန်ခဲ့တဲ့အချိန်တွေလည်းရှိမိကြည့်ပါတို့တော့တွားပြီအချိန်ကျွန်တော်လူခက်ချမ်းချမ်းကစားစရာမလိုတော့ဒါမဲ့ကျွန်တော်ဒါရီရအစလိုက်ပြီးတော့ဆိုကျွန်တော်အခုပဲမေးတယ်ကျွန်တော်ကြောင့်ကျိုးသွားတယ်ရှိတယ်ကျွန်တော်အတဏီလံသွားတယ်လို့ရှိလားပြချင်ပါဆိုတော့အလေးညာတွေထုံးကားတဲ့လောကကြီးမှာစစ်စစ်မှန်မှန်ရပ်တည်တဲ့အခါကျွန်တော်ဘဝလိုကြုံကြရတယ်ဆိုရင်ခါတာပေါ့ဗျာခါတယ်ကိုစိတ်နှစ်ပါးကိုစိတ်နှလုံးအလုံးညှို့နှွမ်းတယ်အမေရိကမှာလုပ်တယ်ခုနလိုအများအချို့ပြုတော့မွေးတယ်မွေးပေမဲ့ဂုံရှိတယ်အများနဲ့အတွေးခေါ်ခြင်းတခြားစီဖြစ်သွားတယ်အများဆိုတာကကျွန်တော်တိုင်းဝိုင်းကျွန်တော်တို့လူမျိုးစုတိုင်းဝိုင်းဘာလို့အမေရိကန်နိုင်ငံတော်ကအရင်းရှင်နိုင်ငံဖြစ်တယ်တကုတ်ရှာမှကိုစားရမယ်ချမ်းသာမှနေလို့ကောင်းတာအရင်းရှင်နိုင်ငံလေဘယ်သူကတိတ်မတွေ့ဘူးလေအများအကျိုးဆောင်တဲ့အဖွဲ့နဲ့ကျွန်တော်မြို့မှာလည်းနေမရှိဘူးရှာဒီလိုလူမျိုးတွေကိုအေးရန်နေလာလို့တာသူတို့သိမတွေ့ဘူးလူပြူတွေကတော့ကျွန်တော်လာလို့တော့ဘာလို့လဲလို့ကျွန်တော်မေးတယ်ရည်စရာပြောပြမယ်ကျွန်တော်တယုံလုံးကအဲ့ဒီသွေးလူပံကတော်တော်များများကဂန္ဒီ the second မင်းကဒုတိယမြောက်ဂန္ဒီပေါ့သူတို့နောက်ပြီးခေါ်တာနော်ကျွန်တော်ကိုကျွန်တော်ကြီးမြတ်လာတော့မဟာတမဂန္ဒီနဲ့နိုင်ရှင်တာမဟုတ်သူတို့ပြောတာကိုကျွန်တော်ပြန်ပြောပြအဲ့တော့ကျွန်တော်ရည်နေအဲ့လောက်ကြီးတော့မဟုတ်ပါဘူးကျွန်တော်ဒီလောက်လဲလုံနိုင်စွာမရှိပါဘူးသို့တော့ဟိုအာရှသားတယောက်အနေနဲ့ဗမာပြည်ပွားတယောက်အနေနဲ့တော့ကျွန်တော်ကုန်းယူတယ်ကျွန်တော်လူအားကအရင်နည်းနည်းလေးပဲရပြီးတော့ဟိုကျွန်တော်ရှင်းတနိုင်ယုံလေးပဲဒါပဲကျွန်တော်ကုန်းယူတယ်ယနေ့တိုင်ကုန်းယူနေတယ်အခုချမ်းမာကြီးကြောင့်အစာရင်ကျွန်တော်နာသွားခဲ့တယ်လေဘာလို့နာသွားခဲ့လဲဆိုတော့ဒီ
ကျွန်တော်က British system မှနေလာတာဟုတ်မနေ့9နာရီအလုပ်စားလုပ်ကြမယ်မနေ့10နာရီစားလုပ်ကြမယ်ညနေ6နာရီဆိုရင်ကျွန်တော်တို့ကအနာယူပြီးဘောလုံးကန်တဲ့တို့ကကန်မယ်ညနေစာစားတဲ့လူရှိမယ်เนาะကျွန်တော်အချိန်မှန်နဲ့ကျွန်တော်တို့ကအမေရိကန်နိုင်ငံရဲ့အလုပ်ကအားလုံးသိကြတဲ့အတိုင်းလေအာကျွန်တော်တို့ဒီကျွန်တော် health care professionals ပေါ့ကျမရဲ့ဝန်ထမ်းတွေကပူဆိုးတယ်လေညတကောင်ကနေမနေ့လင်းအားကြီးမနေ့လင်းအားကြီးကနေနေခင်းကနေညနေနောက်ပိုင်းညနေနောက်ပိုင်းကနေညတကောင်ဒီလို4 shifts မှာကျွန်တော်တို့က2 shift လောက်ယူလိုက်လို့ရှိရင်တာဝန်ထမ်းပေးဖို့အာသူတို့ schedule ပေါ့အချိန်စရာကြာလာလို့ရှိတယ်အချိန်စရာတွေအကုန်ကမောက်ကမာတယ်ဒီနေ့မနေ့4နာရီသွားရတယ်နောက်နေ့6နာရီဖြစ်သွားတယ်နောက်တနေ့ကျမှလည်း10နာရီမှသွားရင်တော့နေခင်း2နာရီမှသွားကျွန်တော်အဲ့ချိန်စားချင်တယ်အကုန်ပြတ်သွားတာအားကစားသမားမလို့ပြန်နေလန်ထူလာလာတော့အလုပ်ကိုနားလိုက်ရတယ်ကျွန်တော်နားလိုက်တော့ကျမကြီးဟိုပေါ့နော်ဟိုခွင့်ဟိုကျမကြီးခွင့်တင်လိုက်ပေမဲ့ဟိုလစာမဲ့ပေါ့နော်ကျွန်တော်လစာမရဘူးကျွန်တော်လူမှုရေးအဖွဲ့ဖြစ်တဲ့အတွက်ကျွန်တော်အလုပ်မလို့လစာတဲ့သူတို့မပေးနိုင်အကယူနာလေးတော့ရတယ်တိုက်စစ်တို့တစ်ချိန်လုံးပို့ရမယ်နေကောင်းရဲ့လားนี่ก็ให้เปลี่ยนล่ะลูกบาเมนโลမျိုးမရှိဘူးဒါမျိုးလေးတွေပေါ့ဗျာဆိုတော့စိတ်ကောင်းလုံအောင်ထားကြပါစို့ကျွန်တော်အချင်းချင်းစကားတွေထည့်ပြောတယ်လို့မှန်မှန်ကန်ကန်ပြောဆိုလောက်ကန်ဆောင်ရွက်ကြပါစို့ထလုံးဒုက္ခတွေရောက်နေတဲ့ဈာတွေကမှန်မှန်ကန်ကန်မပြောကြမဆိုကြမလုပ်ကြဒုက္ခတွင်းတွေကဘယ်လိုလို့လွတ်မလဲဒါအရေးကြီးဆုံးအချက်ပဲလို့ကျွန်တော်မြင်တယ်ထလုံးဒုက္ခရောက်နေကြတာဗျာကျွန်တော်တို့ဒုက္ခရောက်အများပြည်သူတွေလည်းမြန်မာပြည်ပေါ်တွေပြပြည်တွင်းပြည်ပမှာဒုက္ခတွေရောက်ကြအဲ့ဒီလိုအခြေအနေမျိုးကြီးမှာမှန်မှန်ကန်ကန်ပြောဆိုဆောင်ရွက်ဖို့အဲ့လိုလုပ်ဖို့လူနေနေလဲဆိုသွားပြီဗျာသွားပြီဗျာဆိုရှယ်မီဒီယာဗာချွယ်ပေါ့အတုရောင်ပေါ့လေဘာမဟုတ်တဲ့လောကဖြစ်ဖြစ်တကယ်ဘဝမှာဖြစ်ဖြစ်မှန်မှန်ကန်ကန်ပြောဆိုလှူရှားဆောင်ရွက်ကူညီပေးမှကြပါစို့ကျွန်တော်မကြခင်ဒုက္ခသည်တွေကိုဆက်သွယ်ဆောင်ရွက်ဗီဒီယိုကောလ်စီပြောပါလို့မယ်အားလုံးမှန်မှန်ကန်ကန်ကျွန်တော်ကိုတင်ပြပါပြောဆိုဆွေးနွေးပါကျွန်တော်ဘက်ကလည်းမှန်မှန်ကန်ကန်ပြန်လည်းတင်ပြပြောဆိုဆွေးနွေးပါမယ်အလူရှင်တွေဘက်ကလည်းမှန်မှန်ကန်ကန်ကောင်းတကယ်ကိုမှုံမှုံမြတ်မြတ်လှူဒန်းဆက်တော့ကိုကြီးလူလန်းဆောင်ရွက်ပေးကြပါလို့တိုက်တွန်းရင်းနဲ့နေခုံချုပ်လိုက်ပါတယ်ဟုတ်ကဲ့ဒါတော့စောင်းလိုင်းရဲ့ဗီဒီယိုဖြစ်ပါတယ်เนาะသူရဲ့အစီအစဉ်တွေအရန်ကောင်းပါတယ်เนาะသူရဲ့ဆုံးဖြတ်ချက်တွေသူရဲ့လှုပ်ဆောင်မှုလည်းအရန်ကောင်းပါတယ်เนาะဒါအပြင်သူဆိုတဲ့တချင်းတွေဆိုလည်းအရန်နဲ့ကောင်းတဲ့တချင်းတွေအများကြီးပေါ့เนาะသူရေးဆက်တည်ဆိုထားပြီးဖြစ်ပါတယ်เนาะအဲ့တော့သူရဲ့တချင်းတွေနဲ့เนาะသူဘယ်ပြည်နယ်တွေဘယ်နိုင်ငံတွေမှာသွားပြီးတည်ဆိုမှုလဲဆိုတာကျွန်တော်စောင့်ကြည့်နေဗီဒီယိုတွေကဒီလောက်ပါပဲเนาะအစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ